အားလုံးပဲမင်္ဂလာပါဒီနေ့ကျွန်တော်ပြန်လည် sharing လုပ်ပေးခြင်းတဲ့အကြောင်းအရာလေးကတော့ TikTok account မှာပေါ့နော်မြန်မာစာကိုပြောင်းထားပြီးတော့မှမြန်မာစာကိုမသုံးချင်တော့ဘူးပေါ့နော်အင်္ဂလိပ်စာကိုပြန်ပြီးတော့မှပြောင်းပြီးတော့မှသုံးချင်နေဆိုရင်ပေါ့နော်ဘယ်လိုပြောင်းရမလဲဆိုတာဒီနည်းလမ်းလေးကိုပေါ့နော်ကျွန်တော်ပြန်ပြီးတော့မှ sharing လုပ်ပေးသွားပါမယ်ကျွန်တော် share video မှာတော့အင်္ဂလိပ်စာကနေမြန်မာစာကိုပြောင်းတဲ့နည်းကိုကျွန်တော်တင်ထားပေးပါတယ်ဒီနေ့ကကျတော့မြန်မာစာကနေပြီးတော့မှအင်္ဂလိပ်စာကိုပေါ့နော်အင်္ဂလိပ်ဘာသာစကားကိုပြန်ပြောင်းတဲ့နည်းကိုပေါ့နော်ပြန်ပြီးတော့မှ sharing လုပ်ပေးပါမယ်အရင်ဆုံးပေါ့နော်ကျွန်တော်တို့ကကိုယ့်ရဲ့ဖုန်းထဲမှာရှိတဲ့ TikTok software ကိုအရင်ဆုံးဝင်ပေးပါအခုလိုမျိုးပေါ့နော်ကျွန်တော်တို့ကကိုယ့်ရဲ့ TikTok software ကိုဝင်ပြီးဆိုတာနဲ့ဒီအောက်ဘက်မှာဒီမှာ profile ပုံလေးနဲ့ရှိတယ်နော်လူကောင်းပုံနဲ့ဆိုတော့အဲ့နေရာလေးကိုတစ်ချက်နှိပ်ပေးပါ Okay ပြီးလို့ရှိရင်တော့ကျွန်တော်တို့ကဒီမှာအပေါ်ဆုံးမှာ menu ဆိုတာရှိတယ်နော်အဲ့ဒီ menu လေးကိုတစ်ချက်နှိပ်ပေးပါ Okay ပြီးလို့ရှိရင်တော့ကျွန်တော်တို့ကဘယ်နေရာနေမလဲဆိုဒီမှာစတင်များနဲ့ကိုရေးလုံးချုံမှုဆိုတဲ့ဒီအောက်ဆုံးကစာကြောင်းလေးကိုပေါ့နော်အဲ့နေရာလေးကိုထပ်ပြီးတော့မှနှိပ်ပေးပါ Okay ပြီးလို့ရှိရင်တော့ကျွန်တော်တို့ကအပေါ်ကိုနည်းနည်းလေးဆွဲပြီးတော့မှရှာပေးလိုက်ပေါ့နော်ဘာသာစကားဆိုတာရှိတယ်ပေါ့နော်အဲ့နေရာလေးကိုတစ်ချက်နှိပ်ပေးပေါ့နော်ဆိုတော့ဒီမှာပေါ့နော်ဒီမှာဘာသာစကားဆိုတာရှိပါတယ်ဒီမှာ A ဒီမှာအရှင်းမှာကျတော့ A တင်ကြတာနဲ့ပေါ့နော်ဆိုတော့တချို့ဖုန်းတွေကတော့ဒီမှာကျွန်တော်ရှင်းမှာပြောခဲ့တယ်လို့ပဲပေါ့နော်ဒီမှာဗာလေကဘာလုံးပုံနဲ့ရှိတယ်ပေါ့နော်ကဘာလုံးပုံနဲ့ပြတယ် language ဆိုမှာပေါ့နော်ဆိုတော့ဘယ်လိုပဲပြပေါ့နော်အဲ့ဒီနေရာလေးကိုတစ်ချက်နှိပ်ပေးပါ Okay ပြီးလို့ရှိရင်တော့ကျွန်တော်တို့ကဘယ်လိုနှိပ်မလဲဆိုဒီမှာပေါ့နော်ဘာသာစကားဆိုတာရှိပါတယ်ပေါ့နော်အပေါ်ဆုံးမှာဆိုတော့အဲ့ဒီရဲ့အောက်ကဒီမှာadd ဘာသာစကားဆိုတာရှိတယ်နော်အဲ့ဒီနေရာလေးကိုတစ်ချက်နှိပ်ပေးပါပေါ့နော် Okay အခုလိုမျိုးပေါ့နော်ဒီနေရာမှာတော့ကျွန်တော်တို့ပြောင်းစေချင်တဲ့ဘာသာစကားကိုကျွန်တော်တို့ရေးပေးရမယ်ပေါ့နော်ဆိုတော့ကျွန်တော်တို့ကဘယ်နိုင်ငံရဲ့ဘာသာစကားကိုသုံးမလဲပေါ့နော်ကိုသုံးမဲ့ဘာသာစကားကိုရေးပေးပါ Okay အခုကျွန်တော်ကတော့ဒီမှာအင်္ဂလိပ်ကိုပြောင်းပေးမယ်ပေါ့နော်ဆိုတော့အင်္ဂလိပ်ကိုပြောင်းပေးမယ်ဆို UK နဲ့ US ရှိတယ်ပေါ့နော်ဆိုတော့ mix ဆိုကြိုက်တဲ့နိုင်ငံရဲ့ဘာသာစကားကိုပြောင်းပါနော်ဆိုတော့ကိုပြောင်းချင်တဲ့ဘာသာစကားတွေ့ပြီဆိုရင်ဒီနားမှာအစစ်လေးတွေရှိတယ်နော်အဲ့ဒီနေရာလေးကိုနှိပ်ပေးရမယ်ပေါ့နော်ဆိုတော့ကျွန်တော်တို့ဒီမှာနှိပ်လိုက်ပါမယ်အစစ်လေးကိုအခုလိုမျိုးနှိပ်လိုက်ပါအခုလိုမျိုးနှိပ်လို့ပြီးသွားပြီဆိုရင်ပေါ့နော်ဒီအပေါ်ဆုံးမှာပြီးပြီဆိုတာရှိပါတယ်ပြီးပါပြီပေါ့နော်အဲ့ဒီနေရာလေးကိုတစ်ချက်နှိပ်ပေးပါ Okay ဒီနေရာမှာတော့ခဏလေးစောင့်ပေးလိုက်ပေါ့နော်သူက live ကောင်းရင်ကောင်းတယ်လို့ live မကောင်းတယ်လို့နည်းနည်းလေးတော့ကြာတတ်တယ်ပေါ့နော်ဆိုတော့ဒီခံပြီးတော့စောင့်ပေးပါပေါ့နော် Okay အခုဆိုရင်ပေါ့နော်ကျွန်တော်တို့ကဒီမှာမြန်မာစာကနေပြီးတော့မှအင်္ဂလိပ်စာကိုပြောင်းသွားပြီပေါ့နော်အဲဆိုတော့ကျွန်တော်ရဲ့မိတ်ဆွေတွေလည်းပေါ့နော်ကိုယ့်ရဲ့ TikTok account ကိုပေါ့နော်မြန်မာစာကိုမသုံးချင်တော့ဘူးပေါ့နော်အင်္ဂလိပ်ဘာသာစကားနဲ့ပဲကျွန်တော်တို့အသုံးပြုချင်နေဆိုရင်ပေါ့နော်ဘယ်လိုပြောင်းရမလဲဆိုတာဒီနည်းလမ်းလေးကိုပေါ့နော်ကျွန်တော်အဆုံးပြန်ပြီးတော့မှ sharing လုပ်ပေးသွားတာဖြစ်ပါတယ်တကယ်လို့ဒီဗီဒီယိုကိုကြည့်တဲ့အခါမှာနားမလည်တာများရှိတယ်ဆိုရင်လည်း comment အောက်မှာမှန်ပေးခဲ့ပါနောက်ထပ်သိချင်တဲ့အကြောင်းအရာများရှိတယ်ဆိုရင်လည်းပေါ့နော် comment အောက်မှာမှန်ပေးခဲ့ပါအဲဒီနေ့ကတော့ဒီလောက်ပါပဲအားလုံးပဲအဆင်ပြေမယ်လို့မျှော်လင့်ပါတယ်